အားလုံးပဲမင်္ဂလာပါခင်ဗျာဒီဗီဒီယိုမှာတော့ဘန်ကောက်မြို့လေကလက်ကားဝယ်လို့ရတဲ့မနက်ခင်းဈေးတစ်ခုတွေကိုခေါ်ဆောင်သွားပေးမှာပဲဖြစ်ပါတယ်မိန်းကလေးအင်ကြီးအဝတ်စားအသုံးဆောင်ပစ္စည်းလက်ကားဝယ်ခြင်းတဲ့သူတွေအတွက်ဘန်ကောက်ရောက်တယ်ဆိုရင်တော့ဒီနေရာကိုမဖြစ်မနေတစ်ခါတော့သွားကြည့်ကြပါတယ်ဘန်ကောက်မြို့လယ်မှာပဲရှိလို့သွားလာလဲအဆင်ပြေပါတယ်ဘန်ကောက်ပတူနန်ကိုစီမားကတ်ကြီးရဲ့ဘေးမှာပဲရှိတာပါဒီနေရာမှာတော့ညဘက်ဆိုရင် night market ပေါ့နော်မနက်ဘက်ဆိုရင်တော့မနက်9 နာရီခွဲကနေပြီးတော့ဒီနေရာမှာမနက်ခင်းဈေးရှိပါတယ်ပတူနန်ဈေးလိုမျိုးပဲဒီနေရာမှာလည်းပစ္စည်းစုံလက်ကားဝယ်လို့ရတဲ့ပစ္စည်းတွေအများကြီးရှိပါတယ်လိုက်လွင်ပြီးရောင်းနေကြတဲ့သူတွေကိုလည်းဒီနေရာမှာမြင်တွေ့နိုင်ပါတယ်မနက်စောစောဝယ်ခြင်းနဲ့ဆိုရင်တော့ဒီဈေးကိုတွားဖို့ကျွန်တော် highly recommend လုပ်ပါတယ်ပြီးရင်ပဒူနန်ဈေးကိုပတ် platinum ဈေးကိုပတ်လို့ရပါတယ်အဲ့တော့ဒီဈေးထဲမှာဘာတွေရှိမလဲဆိုတော့ကျွန်တော်လည်းတူတူဗီဒီယိုလေးအဆုံးထိဗီဒီယိုတိုင်းလေးလိုက်ကြည့်ကြအောင်ဗျာHas changed since we last spoke. Life's been good to you, and I see that you're with someone new. Maybe you are better off now that you're with him. But when I see your face, I can't stop myself from spiraling. Now I'm falling, I'm falling, I'm falling, I'm falling down. 'Cause I can focus when you are around.
but I will try my best to carry on without you like you've done. Though I'm lost and out of breath, I will carry on without you like you've done. But I'm not over you. I'm not over you. I'm not over you. Yeah, my heart belongs to you. I'm not over you. Trying to see it your way, to figure out why you left. I know that I have done some things I do regret, and I don't blame you for leaving. I might have done the same, but it doesn't make it easier anyway. Now I'm falling down, 'cause I can get myself to focus when you are around. But I will try my best to carry on without you like you've done. Though I'm lost and out of breath, I will carry on